အော်ယာတီတုကလည်းအရန်ပူလာပါလားကွယ်အော်ဒီချိန်ဆိုငါတပိကျော်ဘိုက်ကလေးကောင်မလေးတွေကိုဖွန်ကြောင်နေပြီပေါ့ဒီကောင်မလေး၃ယောက်သာငါရဲ့ကောင်မလေးချစ်လိုက်ရင်ဘလောက်တောင်ကောင်းလိုက်မလဲကွယ်ဟီဟီတွတ်ကိုတွတ်ပြီးအလုပ်လေပါလေလို့ဖို့စဉ်းစားအောင်တမိုးရင်းလုံးရွာတွေကကုံစုံဆိုင်ကကျွေးတွေလဲဆက်ရအောင်မယ်လေငါသိပါတယ်မိမကလည်းတနေ့ပွားစီနဲ့ကွာရှင်ကိုပြောလိုက်ရင်ဒီတိုင်းချီပဲနော်ကိုတွတ်ပြီးရှင်တတိထားပြီးနေအေးပါကြောက်ပါတယ်မမမြင်ရင်ဒေါတောင်ရဲလာရတာအေးချမ်းလိုက်တာဘိုက်ကလေးရာဒီငကြောင်နဲ့ကောင်ပါလာမွေအောင်မလဲမသိဘူးဟာရှေ့မှာဝက်ချေရာတွေပါလားဝတ်သားစားရတော့မယ်ဟဲ့ဝတ်သားစားရတော့မယ်ဟာဟိုရှိမှဒေါဝက်ကြီးပါလားဘိုက်ကလေးမင်းငါကိုကြည့်နေအေးဒေါဝက်ကိုနာဘယ်လိုဖမ်းပြတ်မလဲဆိုတာဟာကိုတို့ပြီးငါနောက်ကလိုက်နေပြီအမြင်ပြေးမှဖြစ်မယ်ပြေးစမ်းမင်းလွတ်အောင်သာပြေးစမ်းဟာမလို့ပါနဲ့ကိုတို့ပြီးရဲ့ရီစားကိုမထားဘူးသေးပဲဒေလို့မချစ်သေးလို့ပါကိုတို့ပြီးရဲ့မတိဘူးကွာတေပေတော့ဟာဆရာတို့ဒီတော့ဝက်ကိုဘယ်လိုဖမ်းလိုက်တာလဲလေးစားတယ်ဗျာမင်းရဲ့ဆရာမြန်ရာစာတွတ်ပြီဆိုတာငါပဲလေကွာကဲအိမ်ပြန်ကြရအောင်ဘိုက်ကလေးရေထိန်ပြန်မျက်နှာပန်းလက်တော့မယ်ဆရာတို့ရေဒါပေါ့ဘိုက်ကလေးရေမင်းဆရာတွတ်ပြီလေကွာဟဲကိုတွတ်ရေအရန်တော်ပါပဲကိုတွတ်ကဘိုက်ကလေးမင်းလဲငါလို့ဒေါ်အောင်စူးစမ်းရမယ်နော်စိတ်ချပါဆရာတို့ရေဘိုက်ကလေးလဲဆရာတို့လိုပြိုင်ဆိုင်ရှားမှုစိုးတယောက်ဖြစ်အောင်စူးစမ်းပါမယ်